ရေဘေးသင့်ဒေသကိုသွားလှူတယ်မိမိမို့တယောက်ခြေထောက်ပိုးထိပြီးတော့အရေးပေါ်ဆေးရုံတင်ထားရပါတယ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာတဘာဝဘေးရန်ရဲ့အကြောင်းခက်ခဲဒုက္ခရောက်နေကြတဲ့ရေဘေးသင့်ပြည်သူတွေစီကိုကိုယ်တိုင်ကိုယ်ကြတွားရောက်လှူဒန်းခဲ့တဲ့ပရိသတ်ချင်းမင်းသမီးမေမြင့်မို့တယောက်ခြေထောက်မှာပိုးထိဒဏ်ရာရရှိခဲ့တာကြောင့်ပဲအရေးပေါ်ဆေးကုသမှုခံယူနေရတယ်လို့လည်းသိရှိရပါတယ်ခင်ဗျာမိမိမို့ကရေဘေးသင့်ဒေသတွေမှာဒုက္ခရောက်နေကြတဲ့ပြည်သူတွေအတွက်စားနပ်ရိက္ခာနဲ့လိုအပ်တဲ့အကူအညီတွေကိုကိုယ်တိုင်ကိုယ်ကြတွားရောက်ဝင်ကလှူဒန်းရင်းနဲ့ရေဆိုးရေညစ်တွေနဲ့မွေးအန်ရဲ့အကြောင်းခြေထောက်မှပိုးဝင်ပြီးတော့ရှောင်ရဲလာခဲ့ရလဲဖြစ်ပါတယ်လှူဒန်းမှုခီးစဉ်အတွင်းမှာဒုက္ခတွေအတွက်အပြည့်အဝအားသွန်ခွန်ဆိုင်ကူညီပေးခဲ့ရင်လည်းမိမိကိုယ်ကိုခီးဆိုင်ဖို့လွတ်သွားခဲ့တာကြောင့်ပဲအခုလိုတရားအခြေအနေပြင်းထန်လာပြီးတော့စေုံပေါ်မှာအရေးပေါ်ကူတာမှုခံယူလိုက်ရတာလည်းဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့ပရိသတ်တွေကြားထဲမှာလည်းစိုးရိမ်မှုတွေကမြင့်တက်နေကြပြီးတော့မိသားစုနဲ့နှီးဆက်သူတွေကတော့လက်ရှိမှာဆရာဝန်တွေတေချာစနစ်တကျကုသပေးမှုကြောင့်အခြေအနေကိုစောင့်ကြည့်နေရကြောင်းအရေးပြပိုးဝင်တာကြောင့်မပေါ်ဆပဲထိရောက်တဲ့ပဏိစီဝါဆေးရည်နဲ့ကုသပေးမှုခံယူနေရတယ်လို့လည်းသိရှိရပါတယ်ခင်ဗျာမိမိမိုကတရုတ်ဆောင်ကောင်းသူတယောက်ဖြုံးနေမကပဲနဲ့ပြည်သူတွေဒုက္ခရောက်နေခြင်းမှာလည်းအမြင့်နဲ့ရှေ့တန်းကနေပါဝင်ကူညီလေးရှိသူဖြစ်တာကြောင့်ပဲပရိသတ်ရဲ့ချစ်ခင်လေးစားမှုတွေကိုအပြည့်အဝရရှိထားသူလည်းဖြစ်ပါတယ်အခုလိုမျိုးစေတနာရှေ့ထားပြီးတော့တွားရောက်ကူညီရင်လည်းကျမ်းမာရေးထိခိုက်သွားခဲ့တဲ့အတွက်လည်းပရိသတ်တွေကမိမိမိုတယောက်မိမိဆန်ဆန်တက်တာပျောက်ကင်းပါစေကြောင်းကျမ်းမာရေးကိုအထူးဂရုစိုက်ဖို့ဆုတောင်းပေးနေကြပါတယ်ခင်ဗျာဒါပြင်ရေပေးတဲ့ဒေတာတွေကိုတွားရောက်ကူညီလှူဒန်းပေးနေကြတဲ့စေတနာရှင်မြစ်တာရှင်တွေအနေနဲ့လည်းရေစိုးရတဲ့တွားလာရတဲ့အခါမှာရေပေးနဲ့ဆက်ဆက်တဲ့ပိုးဝင်တာဆက်စုပ်ပွဲကူးစက်ယောဂတွေမဖြစ်ပွားအောင်လို့ဖက်နှက်တွေကိုတည်တည်ကြကြဝိစင်ကြဖို့နဲ့ရေနဲ့ထိတွေ့ပြီးပါကပရိသေစေပိုးသက်စေနဲ့တေးချစီးကြောပေးကြဖို့ကိုလည်းကျမ်းမာရေးသတိပေးချက်ဖြစ်နေဖော်ပြပေးလိုက်ရှာပါတယ်ခင်ဗျာမိမိမို့တယောက်ယောဂဝေဒနာတွေအမြန်ဆုံးတက်တာပျောက်ကင်းပြီးတော့ကျမ်းမာရှင်လန်းစွာနဲ့ပရိသတ်တွေရှိကိုအမြန်ဆုံးပြန်လာနိုင်ပါစေလို့ကျွန်တော်တို့ channel ကနေထပ်မံဆုတောင်းပေးလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါအဆုံးထိနားဆင်ပေးခဲ့ကြတဲ့ပရိသတ်တွေကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာပရိသတ်ကြီးလည်းမိမိတို့တရားအမြန်ဆုံးတက်တာပျောက်ကင်းစေဖို့ဆုတောင်းစကားလေးတွေ comment ထဲမှာရေးသွားခဲ့ကြဖို့လဲတိုက်တွန်းလိုက်ပါတယ်ခင်ဗျာ